Di mungkin sebab jenis dia jauh. Tatkala dia mandi mah, jadi dah ni jadi kan senjat doa jin pihpare. Amyo anu mimya jin dihudo ajang jauh kiri dah doa senjat doa lemah babu. Sila uzan chandan jawa jin dihudo ajang dia jauh. Kiri dah doa senjat doa lemah babu. So kita duga siapa dia. Di lihat hari bukunya, ini cikgu nenek jangan sahaja jiba, duga dua dapat mesidir. Dua dapat bukunya kiri dari hari magis sebanyak senjaya barilah duga belok jang lihat hari ini. Dunia abjadnya luar biru, sesen zaga jalan yang yangnya pun masa lihat hari ralal diluar mesir sih, no? Di bangi bukunya nenek sewen sabar. Kiri kaki kaparil, dua dapat, no? Tanda mampir jessra, di sali bago tu di dalam di bula, di thare. Di sali bago tanda badi mana punya saya di thare, orang duga di thare biade drogong kita. Tanda badi mana punya saya orang di thare biade drogongga. Wibarna bahuna kemudian konsen dijar. Sibian biipce dalam macam bula, maye belok biem le. Sibian thare biipce, no? Wibarna bahuna kemudian konsen dijar lagi, baik ma. Mama dana niya uriya biya niya asa hiri niya niya go sinse duga jinjan joko bomya ato bide drogong pimpare. Ito uriya biya niya bai maa poniro shukwane badalo niya sopya fatara lili sire. Adhuta bhi chinalipun rakuro niya jikala niya sopya honjara mbure nitine go bibi bibri dhambira mbem balido maa uriya niya nase ngaba waya niya nase ngaba sopya dilo fatara. Fatara jinka maa poni Rupa ganda itu kosanta binaan lingjom, he no? Awei zatmu dia, rupa zatmu dia, tena zatmu dia, rupa zatmu dia, kama zatmu dia, rupa zatmu dia, hara zatmu dia, rupa zatmu dia, ni pati lekna sebido ngaji. Awei zat bijin jau yogi, tena bijin jau yogi, kama bijin jau yogi, hara bijin jau yogi, yogi bijin tuh. Pongle do uriannya benda balai rupa kana ma ngapa? Tapi ni adiknya ni ni lihat jom kesurusina, boleh tu. Wajah lu jauhnya, tenar lu jauhnya, ubaran le bar. Kan lu jauhnya, tenkaran le bar. Jadi wajah ni ubaran tenkaran, kan sura ajang aku. Besok bah ajang dia ni dia mah yoga, besi dia dia ajang dia mah haraga jatuhnya, aduh haraga beranak tapi halai do. Beranak ajang dia aku hoi, besok bah ajang dia ni tu ni dek si udur ni le, padahal. Padahal dia kajar. Kui zarna ubadan dekara gansure ajang dia dijak kamza yopshibo. Sejang siri zai yopshibo, ulu jau ulu zai yopshibo, hara jau hara zai yopshibo. Dari kau sini dijak shubar. Eri yudia ni ya cimu ubad bawa golam ni anshure. Haga uriannya. Wajannya jaro. Ruba kana mabelu hole. Kui zan niroda ruba niroda dana niroda ruba niroda kama niroda ruba niroda hara niroda ruba niroda. Wibri nama laknan sobi ngajak hore. Wiza chojinja yo choyi, tena chojinja yo choyi, gan chojinja yo choyi, hara chojinja yo choyi. Yo yi chojintafo, piyachintafo we. Ponglido waya nyangale, ngaba. Kanada varma ma uriya nyangaba, waya nyangaba, kanada ngaba soro, ponglido, uriya nyang nasengaba, waya nyang nasengaba, uriya biya nyang ajashubani ngaze sobi lasi. Ari syukur juga, uria biasanya yang ini, yang ini bogo dan syukur memerlukan cepat. Nara bintang juga juga lah, juga di uria biasanya kalau syukur memerlukan. Ayi tema pun itu, awak jadi na ubah dan cara ganti di berkhama cumlah lo diluar mesia sih. Ari cumi kan, ni sih deh. Ubah dan niroda ni, ubah dan niroda, ubah dan niroda seraga nanda pun syukur sih ni dah cumi. Nombor dan niroda seraga, nombor pun beroma cukup mesir dan cumi. Bukan ini bokori, tanda mah yudia di nadia di hati le, eh yang nadia cukup bilang lebih dek cukup le. Tapi ni ajang dia kan, magong dia bukan ni bangal, masang dia bukan solusi ni. Di yudia ni, nombor depan cukup mesir la, sih. Di nadia ni, nombor depan cukup sih. Nombor depan cukup sih dan cumi goro, ubah dan niroda lu kore. Kau di mana cumi goro? Wizardina ubadah dikara gandu ya chouni gara nautapan pshikwe mashido chouni eni chouni ga nubadah niroda kovare. Di nubadah niroda di bai chinkama pshimle di bai ne paddami bidinamira mega chakra gala punso thare. Wizardime mahali gandu diya dwasamina liya nasa timha la punso thare.
Pelu kwen thale. Awisa niroda ruba niroda di. Ega mega nyadina. Awisa ya nubada niroda do. Nagada da rubada nubada niroda ho di. Visya bhavi abhava do. Pabyo thale. Awisa chokin jau yu choki suragar. Aradambe jau awisa rana ubada dekhara. Gandhi di nautapam bapshita chokin lo khasu ade. Nubada niroda dva abhi chokin thale. อวิชชาเนี่ยอุปาทานนี่เบิกขันธ์มาชุบมั้ยล่ะมันผิดผู้ไอ้นอกแต่ตะบันขึ้นหมู่ไม่ใช่เนี่ยชุบนี้ก็อนุปาทานนิโรธหลุดคอเลยอวิชชาเนี่ยอุปาทานนี่ก็นอกแต่ตะบันเบรมมาไม่ผิดตัวชุบขึ้นผิดชุบขึ้นจอกตนะอสุตะอสิฏะสิมะต้องบอกอวิชชาเนี่ยอุปาทานสิมะอจุเป็นในเนี่ยซ้อนอาศิเนี่ยตังคาระกันดีเนี่ยนอกแต่อจุก็ผิดสิในเนี่ยซ้อนอาศิเนี่ยชื่อออมล่ะไม่ใช่หรอกซ้อนเองนี่กงตัวเลยไอ้ซ้อนเองกงขัน
ောင်ပရိနိဗ္ဗာန်သုတိရဲ့နောက်မှာပရိနိဗ္ဗာန်မဆန်သေးရင်သို့မဟုတ်ယဟနာမဖြစ်သေးဘူးဆိုလို့ရှိရင်အရတ္တမေမရသေးဘူးဆိုရင်ဆက်လက်ဖြစ်ခွင့်ရှိနေတဲ့ယုတ်တရားနဲ့တရားတွေဆိုတာရှိကြတယ်ဒါကံတွေဆိုတာကထူထောင်ထားတာပေါ့ဒါပေမဲ့အရတ္တမေရသားတဲ့ရသွားတဲ့အဲ့အတွက်ပရိနိဗ္ဗာန်သုတိရဲ့နောက်ဆက်မှာဖြစ်ခွင့်ရှိနေတဲ့အနာကယုတ်တရားနဲ့တရားတွေဒီနောက်ကဖြစ်ခွင့်ရှိသေးလားမရှိတော့ဘူးဖြစ်သေးလားမဖြစ်တော့ဘူးလုံးလုံးချုပ်သွားတယ်အဲ့ဒီအနာဂတ်ဖြစ်တဲ့ပြိဋိဘာနာသုတိရဲ့နောက်မှာဖြစ်ခွင့်ရှိနေတဲ့ယုတ်တရားအလုံးတို့ကလည်းအနုဘာရဏိရောဓနောက်တစ်ဖန်ဘယ်တော့မှမဖြစ်တော့ချုပ်ချင်းဖြင့်ချုပ်သွားတယ်။ဘယ်ချိန်ခါမှလဲပြိဋိဘာနာသုတိကိုနောက်ဆုံးထားပြီးချုပ်သွားကြတယ်။ချုပ်သွားလိုက်တဲ့အတွေ့ပစ္စယဘာဝေအဘာဝတော့အကြောင်းတရားကမရှိတဲ့အတွေ့အကျိုးတရားလည်းမရှိနိုင်တဲ့အခြေအနေတို့ရောက်ပါတယ်။အဲ့ဒီချုပ်နည်းကိုဝရဉဏ်လို့ခေါ်ပါတယ်ဥရိယပြဉဏ်မှာဒီချုပ်နည်းကိုလှန့်ရှုတဲ့ဉဏ်ကိုဝရညာပစ္စယတောဝရတဏညာလို့ခေါ်တယ်ပစ္စယတောဥဒိယပြဥဒိယညာနဲ့ပစ္စယတောဝရညာဒီနှစ်ခုပေါင်းလိုက်တော့ပစ္စယတောဥဒိယပြညာဖြစ်ပါတယ်အဲ့ဒီဥဒိယပြညာဘိုင်းမှာတဲ့ကဒီရှုခက်ကိုမြင်အောင်ယောဂဝဆရာပုဂ္ဂိုလ်ဆိုတာရှုရပါတယ်ဥဒိယပြညာဘိုင်းမှာတဲ့ကဒီရှုရတဲ့အခါကျတော့အနာရမင်းကျောင်းတကကြီးကလည်းတို့ဥဒိယပြညာရောက်စဉ်အချိန်ခါတဲ့ကနောက်တစ်ချိန်အရတ္တမရမယ်အချိန်ကမှာဝိသရဏဥပါဒံတင်္ခရဂန္ဒီရဲ့နောက်တစ်ဖက်မဖြစ်သောချုပ်ချင်းလို့ခေါ်ဆိုအပ်တဲ့အနုဘာဒနိရောဓသဘောအပြင်ချုပ်ချင်းသွားခြင်းကြောင့်ပရိနိဗ္ဗာန်သုတိကိုနောက်ဆုံးထပ်ပြီးတော့ပရိနိဗ္ဗာန်သုတိရဲ့နောက်ဆွယ်မှာဖြစ်ခွင့်ရှိနေတဲ့ခန္ဓာ၅ပါးယုတ်တရားဉာဏ်တရားတွေရဲ့နောက်တစ်ဖက်မဖြစ်သောချုပ်ချင်းဖြင့်ချုပ်ချင်းဘုံကိုလည်းသူကမြင်အောင်ရှုထပ်ပြီးဖြစ်တယ်။အဲဒီလိုရှုထပ်ပြီးဖြစ်တဲ့အတွက်သူကခုမြတ်စွာဘုရားကသူကရဲရဲဝံ့ဝံ့လျှောက်ထားနေတယ်ဒီလိုချုပ်ခြင်းဒီအရတ္တမေကိုရာခြင်းဒီဘာကိုကျင့်လို့ရတယ်လို့မေးတော့မဂ္ဂင်ရှင်ပါကျင့်တဲ့တရားတွေကိုစနစ်တကျကျင့်လို့ရတယ်မဂ္ဂင်ရှင်ပါကျင့်တဲ့တရားတွေကိုစနစ်တကျကျင့်လို့ရတဲ့အတွက်ဣတိနာဤမဂ္ဂင်ရှင်ပါကျင့်တဲ့တရားကြောင့်မစ္ဆာတ္တဝါတို့ဒီသုံးသံဒီကိလေသာတို့မှဆင်ကျကြရကုန်၏ဂုတိရနာဝအနွယ်ကြောင့်၎င်းဒိဏီနာဝရှိစဉ်ဥစ္စာကြောင့်၎င်းမစ္ဆာတ္တဝါတို့ဒီနာသုံးသံဒီကိလေသာတို့မှစင်ကြဲကြရတိကမဟုတ်ပါကုန်ဒီလိုလျှောက်ထားတယ်နော်ဒီတော့မဂ္ဂင်ရှင်ပါကျင့်တဲ့တရားတွေကိုသူကစနစ်တကျဖြင့်ထားတဲ့အတွက်သူကဒီလိုရဲရဲဝံ့ဝံ့ကြီးလျှောက်ထားခြင်းဖြစ်တယ်ဒီတော့ဒီမဂ္ဂင်ရှင်ပါအကြောင်းကိုဘုန်းကြီးနည်းနည်းထပ်တော့နည်းနည်းပြောခြင်းပါတယ်ဒီမှာသမ္မာဒိဋ္ဌိဆိုတာကသစ္စာ၄ပါးကိုဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမဂ္ဂသစ္စာခေါ်တဲ့သစ္စာ၄ပါးကိုသိတဲ့ဉာဏ်ဖြစ်တယ်အဲ့ဒီသမ္မာဒိဋ္ဌိသည်လောကီတမ္မာတိတိလောကုတ္တရာတမ္မာတိတိနှစ်မျိုးရှိပါတယ်လောကီတမ္မာတိတိကလောကီသစ္စာ၄ပါးလို့ခေါ်ဆိုနိုင်တဲ့သစ္စာ၄ပါးကိုသိတယ်အဲ့မှာနိရောဓကကုခြုံငိမှုကိုဥရိယပြညာဖြင့်လှမ်းသိတဲ့အတိမျိုးပဲအဲ့ဒီဥရိယပြညာဖြင့်လှမ်းသိလိုက်တဲ့မဂ္ဂင်တရားကိုဒီကမဂ္ဂသစ္စာဖြစ်တယ်အဲ့တော့ဒီသစ္စာ၄ပါးကိုဖင်ဖောက်သိနေတာကတမ္မာတိတိဒုသစ္စာ၄ပါးအယုံပေါ်သို့စိတ်ကိုစိတ်ရှုတင်ပင်းနေတဲ့သဘောကတမ္မာသင်္ခပ္ပသစ္စာလေးပါအယုံကိုသိအောင်ကြိုးစားအထုတ်နေခြင်းသဘောကသမ္မာဝါယမသစ္စာလေးပါကိုအမှတ်ရနေခြင်းသဘောကသမ္မာတတိသစ္စာလေးပါအယုံနဲ့စိတ်ညင်ဝစွာတည်နေခြင်းသဘောကသမ္မာသမာဓိကြိုတင်ဆောင်တည်ထားတဲ့သီလမဂ်ခင်၃ပါးကသမ္မာဝါစာသမ္မာကမ္မတသမ္မာအာဇီဝ
ပေါ်လိုက်တော့လောကီမဂ်ကရှင်ပါဒီလောကီမဂ်ရှင်ပါကိုစနစ်တကျပြင်လိုက်တဲ့အချိန်ခါမှာတချင်ဝိပဿနာဉာဏ်ကြီးရဲ့လာရဲ့အရိယာမဂ်ညာပုံညာဆိုင်အရိယာမဂ်ညာပုံညာရဲ့အာယုန်ဖြစ်တဲ့အသင်္ကရတအနိဒ္ဒနိဗ္ဗာန်ကနိရောဓသစ္စာအဲ့ဒီနိရောဓသစ္စာကိုမျက်မှောက်ပြုတဲ့အချိန်ခါမှာလည်းမဂ်ရှင်ပါနိရောဓသစ္စာအစ္ဆန္ဒနိရောဓခေါ်တဲ့လောကုတ္တရနိဗ္ဗာန်နိရောဓသစ္စာတ
ဒီနေ့ကတော့ဝိညာဉ်ကဘာထိုနေရတဲ့သစ္စာလေးပါအယံကိုသိအောင်ကြိုးစားအထုံနေခြင်းသဘောကသမ္မဝါယမမှတ်ရနေခြင်းသဘောကသမ္မတတိထိုနေရတဲ့သစ္စာအယံဘောနဲ့စိတ်တည်နေခြင်းသဘောကသမ္မတမာတိရှေးရှုဒီနေတဲ့သမ္မဝါစာသမ္မကမ္မတသမ္မအဇိဝခေါ်တဲ့ဒီလမခင်၃ပါးရှေးရှုဒီတဲ့စရကအရိယာမဉ္ဇံက သမ္မဝါစာမဖြစ်အောင်သမ္မကမ္မတမဖြစ်အောင်သမ္မအာဇီဝမဖြစ်အောင်ဆောင်ရွက်ပေးမယ်ကိလေသာအညစ်အကြေးတွေကိုပယ်တတ်လိုက်တဲ့အတွက်သမ္မဝါစာသဘောသမ္မကမ္မတသဘောသမ္မအာဇီဝသဘောတွေကထိုးချင်းကမ္မရှေးရှုတည်နေတယ်ပေါင်းလိုက်တော့မဂ္ဂင်တရားကိုလောကုတ္တရာမဂ္ဂင်တရားကရှင်းပါထိုလောကီမဂ္ဂင်ရှင်းပါလောကုတ္တရာမဂ္ဂင်ရှင်းပါဒီမဂ္ဂင်ရှင်းပါခြင်းစဉ်တရားကြောင့်တတ္တဝါတွေဟာကိလေသာ
ဒီနေ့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 ဒ
ဒီလိုလာတောင်းတာဖြစ်ရရှိသောအထမန္တနောမိမိရဲ့အကျိုးစီးပွားကိုသမ္ပတံသမ္ပတ္တမနောကောင်းစွာရှုမြော်လျက်ရရှိသောပန္တိတော်ဘောသောပညာရှိတဲ့ယောက်ျားသည်ယောနိသောနိမန္နမအဖြစ်ဓမ္မဥပါဒဏ်နဲ့ခန္ဓာငါးပါးဒုက္ခသစ္စာတရားကိုဝိသိနေစုစမ်းဆင်ခြင်လျာဤတနည်းဓမ္မသစ္စာလျက်တရားများကိုဝိသိနေစုစမ်းဆင်ခြင်လျာဤ အေယံဤသောစုစမ်းခြင်းနိုင်ငံသည်ရှိသောတထထောသစ္စာလေးပါးတရားနှင့်အတိညာသင်ခြင်းသစ္စာလေးပါးတရားကြောင့်ဝိသုဇ္ဇတိကိလေသာတို့မှဆင်ခြင်နိုင်ပေ၏တထထောသစ္စာလေးပါးတရားနှင့်အတိညာသင်ခြင်းကြောင့်ဝိသုဇ္ဇတိကိလေသာတို့မှဆင်ခြင်နိုင်ပေ၏ဘာပြောထားလဲလို့မေးတော့မိမိအကျိုးစီးပွားကိုလောလောဆောဆောနေတဲ့ပညာရှိတဲ့ယောက်ျားသာမှန်ပါစေဥပါဒဏ်နဲ့ခန္ဓာငါးပါး ဒုက္ခသစ္စာတရားတွေကိုနိမန္လမအဖြင့်စူးစမ်းဆင်ခြင်တဲ့ဘယ်လိုစူးစမ်းဆင်ခြင်ရမလဲဤကဒုက္ခသစ္စာလို့သိအောင်စူးစမ်းဆင်ခြင်ရမယ်ဤကဒုက္ခဖြစ်ကြောင်းသမုဒိယအရိယသစ္စာတရားလို့သိအောင်စူးစမ်းဆင်ခြင်ရမယ်ဤကဒုက္ခချုပ်ရံနိရောဓသစ္စာတရားလို့သိအောင်စူးစမ်းဆင်ခြင်ရမယ်ဤကဒုက္ခချုပ်ရံနိရောဓနိဗ္ဗာန်လို့ရောက်ကြောင်းကျင့်စဉ်ဖြစ်တဲ့မဂ္ဂသစ္စာတရားလို့သိအောင်စူး
နဘာနေဒီဒုက္ခသစ္စာရဲ့အကြောင်းရင်းဖြစ်တဲ့သမုဒိယသစ္စာတရားကိုဟောတိုင်းမှန်စွာသိရမယ်။နဘာတော့ဒီဒုက္ခသစ္စာတရားသမုဒိယသစ္စာတရားလို့ခေါ်ဆိုအပ်တဲ့သင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့၃တန်ပြင်ပြီးတော့ဝိပဿနာရှုရမယ်။အဲဒီလိုရှုလိုက်မယ်ဆိုလို့ရင်သစ္စာ၄ရတရားမြတ်ကိုထွန်းဖောက်သိမြင်သွားလိမ့်မယ်။ဝိပဿနာဉာဏ်ကြီးကရည်ကြလာပြီဆိုရင်တော့ဝိပ
ကမ္မတ္တဝါရိယသန္တမသီလိတအညစ်ကြီးနေကျင့်စဉ်သောပါဠိမယ်ဆိုပြီးဒီလိုထည့်ရောက်ထားတယ်နော်နောက်တစ်ခုဒါရိဘုဒ္ဓဝါပညာယသီလေနဥပါဒမေနသယောဘိပါရင်ကတောဘိက္ခုဣဒဝါပရမောတိယယောဘိပါရင်ကတောဘိက္ခုပါရင်ကတောနိဗ္ဗာန်ဟူသည်ထုံးမဘေကံသို့ဆက်ရောက်၍သောသောယောဘိဘိက္ခုအကျဉ်းရသည်လည်းပဲအတ္တိရှိ သောမိမေခုထွေရန်ဒီလည်းပဲဣဒဝဗြဟ္မောထွန်နိဗ္ဗာန်သို့ဆက်ရောက်ခြင်းလည်းအဆုံးပိုင်းကြရှိသည်သိရဖြစ်လျာ၏ဒေသံတဝကန္တံထိုတပိတဝကအပေါင်းတို့တွင်မာရိဘုဒ္ဓဝါအရှင်သာရိဘုဒ္ဓရာကိုရောမြတ်တိတာလေပညာယသပညာကုန်ကျေစုအဖြစ်၎င်းဒီလေနသာတိလကုန်ကျေစုအဖြစ်၎င်းကိလေသဥပါဒမေနသကိလေသအဘူးငြိမ့်ခြင်းကုန်အဖြစ်၎င်း ဒီရောချီးမွမ်းအထွတ်သဖြင့်မြတ်လှပါပေ၏ရှင်သာရိပုတ္တရာဂေါရမြတ်ကြီးကိုသူကအမတန်ကြီးညိုလေးစားတဲ့အတွက်ရှင်သာရိပုတ္တရာဂေါရမြတ်ကြီးကိုလည်းချီးမွမ်းပါတယ်နော်
นิพพานဆိုတဲ့ထုံးမပဲကန်းတော့ယောက်ျီသွားတယ်ယဟန်တော်တွေရှိကြတယ်ထိုရန်တော်ဟာကြီးမယ်ဆိုရင်နိဗ္ဗာန်တော့ယောက်ချင်းလည်းသူ့အတွက်ကအတ္တဆုံးအမြတ်ဆုံးအပိုင်အခြားတစ်ခုဖြစ်တယ်သို့တော့နိဗ္ဗာန်တော့ယောက်ျီသွားတဲ့ထိုတပည့်သာဝကအပေါင်းတို့ကိုလှမ်းပြီးကြီးမယ်ဆိုရင်တော့ရှင်သာရိပုတ္တရာကိုရောင်မြတ်ကြီးဟာပညာကုန်အပြင်လည်းအတ္တဆုံးအမြတ်ဆုံးပုဂ္ဂိုလ်ဖြစ်တော်မ
ဒီလိုမူပါပြီလေဆိုပြီးတော့သူကဒီလိုချူမန်စကားလျှောက်ထားတယ်ချူမန်စကားလျှောက်ထားလိုက်တဲ့အချိန်ကမှသူ့ရဲ့လျှောက်ကြားချက်တွေကိုမြတ်စွာဘုရားကလည်းလက်ခံတော်မူပါတယ်ခွင့်ပြုတော်မူပါတယ်ဘုရားရှင်ခွင့်ပြုတာမူတာကိုသိတဲ့အတွက်နာရဝင်းကျောင်းတကကြီးကလည်းငါလျှောက်ထားချက်တွေကိုတော့မြတ်စွာဘုရားခွင့်ပြုလေးပြီဆိုပြီးတော့ဘုရားရှင်ကိုကျိုးသေးစွာရှင်ခိုးပြီးတော့သူကအဲ့ဒီညမှာပဲကွယ်ပြောက်
ကိုယ်တရားနာမိလို့ရှင်ဖယ်ပြန်ကြမယ်အိမ်ပြန်ကြမှာပဲနော်အဲ့ဒါနဲ့မြတ်စွာဘုရားကလည်းနောက်တနေ့မှရဟန်းကြီးကိုဒီအနာတဝင်းကျောင်းတကကြီးလျှောက်ထားတော့တဲ့ခါထားလေးကြီးကိုဟောကြားတတ်တာဆိုဆုံးမှပြီးတော့မူပါတယ်နတ်တတ်တယောက်ကလာပြီးဒီလိုလျှောက်ထားတယ်လို့ဟောလိုက်တဲ့အခါမှာအရှင်အနန္ဒကခမန်းကြီးရဲ့မြတ်စွာဘုရားဒီနတ်တဟာတော့တခြားပုဂ္ဂိုလ်တော့ဟုတ်ပုံမရဘူးအနာတဝင်းကျော
တင်ပြောတဲ့အတိုင်းပဲနော်ဒီလိုဉာဏ်စီစိတ်ကုလို့ရရှိတဲ့ဉာဏ်မျိုးဖြင့်ရနိုင်တဲ့အရာကိုသင်ရရှိသွားခြင်းဖြစ်ပါပြီတဲ့ဆိုပြီးတော့မြတ်စွာဘုရားကလည်းရှင်အနန္တကိုချီးမွမ်းပေးတော်မူပါတယ်နော်ကဲအနာထပင်ဒီကောဝါဒတုတ်ထံကတော့ဒီနေရာမှာပဲပြည့်စုံပြီဖြစ်ပါတယ်နော်အနာရပင်ကျောင်းတကာကြီးကတော့သာသနာပေါင်းသောဝိယောမိရှင်ပြုတ်သွန်းနိုင်တဲ့အဆင့်အထိတော့မရောက်ဘူးဒါနဝိရတ္တသူကဒါနမှာမွေ့လျော်ပျော်ပိုက်နှိမ့်ချတဲ့သူတော်ကောင်းဖြစ်ခြင်းကြောင့်ဘာကြောင့်မွေ့လျော်ပျော်ပိုက်နှိမ့်ချရတယ်လို့မြင်ရင်လေသူထူထောင်ခဲ့တဲ့ပါရမီမျိုးစည်တွေကဒါနပြုနိုင်တဲ့ပုဂ္ဂိုလ်ဖြစ်ရဲ့အတွက်ရည်ရွယ်ပြီးပြုစုပြုထောင်ခဲ့တဲ့ပါရမီမျိုးစည်တွေဖြစ်ခြင်းကြောင့်ကောင်းမှုကိုယ်တော်ပြုဖို့ရန်အတွက်မွေ့လျော်ပျော်ပိုက်နှိမ့်ချတဲ့အတွက်ရသာသနာပေါင်းသောဝင်ရောက်ပြီးရှင်ရန်ပြုနိုင်တဲ့အခွင့်အရေးတော့မရဘူးသို့သောဒီနေ့တရားနာပရိသတ်အပေါ်သူတော်ကောင်းတို့ကတော့ဘုန်းကြီးကဈိကုတ်ပြီးနတ်ပြည်တင်းတဲ့သဘောအဖြစ်သာသနာပံဝင်ရောက်ပြီးရှင်ဟံပြုတ်ပြီးသွားတော်မူကြတဲ့ရှင်သာတိဗုဒ္ဓတာရှင်မမောက္ခလအစရှိတဲ့မတိကြီးမတိကျော်တို့ရဲ့ထုံးကိုနှလုံးမူပြီးကြည်ကြကြကိုပွားများအထုတ်ကြပါလို့တိုက်တွန်းရင်းဖြင့်တရားသိမ့်နိုင်နော်ဟိတဝကမိပပိစိတ်သူတန်တော်ကံမိရစိန်တကာတိတုံမိပြလူသိခါဟောပပိတိဓာတုဝေဒလာသန္တော်ဘုရားအလျာပိစေကာနှင့်အရိယာနွယ်လောင်းဟောတော်ရှိကသူတော်ကောင်းတို့သည်ခမည်းတော်စင်တကာနည်းနည်းသည့်တသဘောတွေကိုနည်းနည်းစွာကြံစင်အကြံကောင်းဝင်တော်မူကြကုန်သည်ဖြစ်၍ကာမိရှိကပြုဖန်ကုသောကံတို့စီမံထောက်မှလက်ရောက်ရသောမြာလာဇနီတဲ့ကြည်ကြည်ငယ်နှင့်ဤနွယ်ရောယူကိုရောတို့ပိုင်သာသည့်ကာမဝတ္ထုအစုစုတို့ကိုဟိတဝါငါတို့ပညာဤကမတရားတို့သည်အများနှင့်ဆန်းဆန်းပိဋိကဝန်ချမ်းယန္တိကအမြောင်များတကယ်ကိုကြောက်လန့်ဖွယ်ဒီပါတကားဟုကြောက်ရတော့ညံကျွဲလွတ်လွတ်ကြီးဆုံးပဲတော်မူကြကုန်သည်ဖြစ်၍ဗမဇိန်သူခရဝါဒသမ္ပါဒဟုကိစ္စများမြောင်လူတို့ဘဝဝန်တော်ကိုလွတ်အောင်ကြုံလျက်ရုန်းကန်ထွက်၍နှစ်တဲ့ရှင်လန်းရှင်ယဟံပြု၍တောထွက်တော်မူကြလေကုန်ပြီဒုမင်းပြီမြတ်နေခမတအတရားဟုသန္တာကင်အောင်သင်သူတော်ကောင်းတို့သည်လည်းပဲပပိစိတာဝုထုကာမဟုတံများမှမရအရာကြုံလည်းရဲ့ယုံကံထွက်ကြကုန်သည်ဖြစ်၍သူဘေဒလာသမရိတာမိဖြာကိုမင်းပေါ်အတွင်သို့ရှိခင်လေးများနှစ်တဲ့အတ္တတိလကုန်သည်ကိုခရှိကြကုန်သည်ဖြစ်၍တိထောဘုရားအလျာပိစိကာနှင့်အရိယာနွယ်လောင်းဟောတို့ရှိကသူတော်ကောင်းတို့ကိုအနုသိင်ခာဟောအတုလိုက်ခကျင့်တရားကိုကျင့်ကံမသွေအာထုတ်နိုင်ကြပါစေကုန်သတည်း